မင်္ဂလာပါကြည်ပြတို့ရောင်းအားစရင်းတွေကို group percentage တွေတွက်ချင်တဲ့မနစ်ကရောင်းအားစရင်းနဲ့ဒီနှစ်ရောင်းအားစရင်းနဲ့ percentage တွေဘယ်လောက်တက်သွားလဲရောင်းအားတွေဘယ်လောက်တက်သွားလဲရောင်းအားတွေဘယ်လောက်ကျသွားလဲတိုင်းတာချင်တဲ့အခါမှာဆိုရင်ဘယ်လိုတွက်လို့ရမလဲဘာ function တွေသုံးလို့ရမလဲဆိုတဲ့အပိုင်းလေးကိုဒီနေ့ sharing လုပ်ပေးသွားမှာဖြစ်ပါတယ်ဒီသင်ခန်းစာလေးကအခုလက်တလောဖြစ်နေတဲ့အခြေအနေနဲ့ကိုက်ညီတဲ့သင်ခန်းစာလေးဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုရင်ကြည်ပြတို့အခုစရင်းတွေကိုတိုင်းတာတဲ့အခါမှာရောင်းအားတွေကိုတိုင်းတာတဲ့အခါမှာဒေါ်လာဈေးအတက်အကျကြောင်းမလို့ကိုယ့်ရဲ့ဒီပစ္စည်းရောင်းကြီးတွေရောရင်လည်းရောနိုင်တယ်။ရောင်းကြီးတွေတက်တာလည်းရှိရင်ရှိနိုင်တယ်။ဒါပေမဲ့အဲ့ဒီမှာကိုကတိုင်းတာကြည့်ချင်တာမိနစ်ကဒီလမှာရောင်းရတဲ့ရောင်းအားဘယ်လောက်လဲဒီနှစ်ဒီလမှာရောင်းရတဲ့ရောင်းအားကဘယ်လောက်လဲရောင်းအားတက်လာတာလားရောင်းအားကျသွားတာလားရောင်းအားတက်လာတယ်ဆိုရင်ဘယ်လောက်ပါဆန်လဲရောင်းအားကျသွားတယ်ဆိုရင်ဘယ်လောက်ပါဆန်လဲဆိုတော့တိုင်းတာတဲ့ group percentage တွေကိုဒီမှာတွက်ပြပေးမှာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကတော့ကြည့်ပြတော့ Excel accounting class လေးတွေကသင်ခန်းစာလေးတစ်ခုလည်းဖြစ်ပါတယ် Okay ဒါဆိုရင်ဒီမှာတစ်ချက်ကြည့်မယ်ကိုကတိုင်းတာချင်တာဒီတစ်နေ့လုံးရဲ့ total နဲ့တိုင်းတာချင်တာမဟုတ်ဘူးတစ်နေ့လုံးရဲ့ total နဲ့တိုင်းတာချင်တယ်ဆိုလို့ရှိရင်တော့ပထမတစ်နှစ်ရဲ့စာရင်းကို total ပေါင်းမယ်ဒုတိယတစ်နှစ်ရဲ့စာရင်းကို total ပေါင်းမယ်ပေါင်းပြီးသွားရင်စားလိုက်တာနဲ့ဒါ percentage ထွက်လာမှာအခုကြည့်ပြလို့လိုချင်တာဒီအဲ့ဒီလိုချင်တာမဟုတ်ဘူးဖြစ်နေတဲ့လနဲ့အခုရောက်နေတဲ့လနဲ့အရင်နှစ်ကလနဲ့တိုင်းတာချင်တယ်တိုင်းတာလိုက်တဲ့အခါမှာpercentage တွေတက်သွားလားကျသွားလားအဲ့လိုတိုင်းတာချင်တာဖြစ်တဲ့အတွက်ကြောင့်မလို့ပုံမှန်တမန်ကရှာငါပေါင်းပြီးတော့စားလို့မရပါဘူးအဲ့တော့ teacher ရေဘယ်လိုတွက်လို့ရမလဲဆိုရင်ကြည်ပြတို့ဒီမှာသုံးပေးရမယ့် function က3ခုသုံးပေးရမှာဖြစ်ပါတယ်ဘာတွေလဲဆိုလို့ရှိရင်တော့ sum function offset function match function နဲ့သုံးပေးရမှာဖြစ်ပါတယ် offset ဆိုတဲ့ function ကတော့အတိကကိုလိုချင်တဲ့ data ကိုဆွဲထုတ်တဲ့အခါမှာအတိကသုံးတယ် VLOOKUP နဲ့သဘောတရားချင်းတူတယ်ဒါပေမဲ့သူကကြတော့ဘယ် column ဘယ် row ဆိုတာကို column number တွေ row number တွေကိုကိုသွားချင်တဲ့ column number row number တွေကိုရွေ့ပြီးတော့မှသွားရတာเนาะကိုလိုချင်တဲ့ data ရဲ့ရှိတဲ့နေရာကိုသွားခိုင်းလို့ရတယ်ဒါကြောင့်မလို့ offset ကိုသုံးတာ match ကတော့ data ရဲ့ column number row number ကိုရှာပေးတဲ့နေရာမှာအတိကသုံးပါတယ်ကြည့်ရတော့ Excel accounting class လေးထဲမှာတော့တိကျအသေးစိတ်လေးပြောပေးထားပါတယ်เนาะ Okay ဒါဆိုစတွက်ကြည့်မယ်ပထမဆုံးအနေနဲ့ဘယ်လိုလေးတိုင်းတာလိုက်လဲဆိုရင်2022 March လအထိဝင်တဲ့ဝင်ငွေနဲ့2021 March လအထိဝင်တဲ့ဝင်ငွေနှစ်ခုကိုနှိုင်းယှဉ်ခြင်းနဲ့ percentage ဘယ်လောက်တက်သွားလဲဘယ်လောက်ကျသွားလဲဟုတ်ပြီနော်အဲ့လိုတွက်ချင်တာဖြစ်တဲ့အတွက်ဒီနေရာမှာ March ဆိုတာကိုထည့်ထားပါတယ်ဒီမှာရွေးချယ်လို့ရတဲ့ drop list လေးလည်းထည့်ထားပါတယ်အဲ့တော့ဒါလေးရပြီဆိုရင်ပထမဦးဆုံး2022 March လအထိ total တွက်ပါမယ်ပြီးရင်2021 March လအထိ total တွက်ပါမယ် total တွက်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာရှိနေတဲ့ဟုတ်ပြီနော်နည်းနည်းလေးရှုပ်နိုင်တယ်တခြားလေးနားထောင်ပေးပါဒီမှာရှိနေတဲ့လရဲ့နေရာကိုရှာချင်တာဟုတ်ပြီနော်ဒီမှာရှိနေတဲ့လရဲ့နေရာကိုရှာချင်တာဘယ်လလဲဆိုရင်2022 March လရဲ့ column number ကိုရှာချင်တာဆိုရင်ဘာ function သုံးရမလဲဆိုတော့ match function ကိုသုံးရမှာဖြစ်ပါတယ်အရှိက offset ကတော့ပါလဲဆိုလို့ရှိရင်ဘယ်နေရာကစမှာလဲဘယ်နေရာထိတွက်မှာလဲလို့ပြောချင်တာဖြစ်တဲ့အတွက်ကြောင့်မလို့ကြည်ရတို့ကအရှိက offset function နဲ့သုံးပေးရမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်စပြီးတော့မှကြည့်မယ်ညီမြချင်းလေးထိုးပါမယ် OFFSED offset ပြီးတော့ရင် reference ဆိုတဲ့နေရာမှာဘာလေးကိုယူတွက်မှာလဲဘာလေးကိုယူတွက်မှာလဲဆိုလို့ရှိရင်ကြည်ရတို့ကဒီမှာ2021ရဲ့ဂျွန်လကိုတွက်ချင်တာလားဒါမှမဟုတ်လို့ရှိရင်
ဘယ်နေရာစတွက်မှာလဲလို့မေးတာအဲ့တော့ကြည်ပြတီလိုချင်တာကအမှန်တကယ်2022 January ကနေစပြီးတော့မှလိုချင်တာဟုတ်ပြီနော်22 January ကနေလိုချင်တယ်ဆိုလို့ရှိရင်ဒါလေးကိုဆက်လက်မှတ်လို့ရပါတယ်ဒါရှုပ်တော့မှဆိုတဲ့အတွက်ကြောင့်ဒီနေရာကနေပဲစပြီးတော့မှတ်လိုက်မယ်နော်ကောမခံပါမယ် formula နေရာကိုပြန်သွားချင်တယ်ဆိုရင် control backspace ကိုသုံးရပါတယ် rows number ဆိုတာသူကဘယ် row ကနေစတွက်မှာလဲလို့မေးတာဟုတ်ပြီနော်ဘယ် row ကနေစတွက်မှာလဲဘယ် row ကနေစယူမှာလဲလို့မေးတာကိုကလက်ရှိဆက်လက်မှတ်ထားတဲ့နေရာကနေစယူမယ်ဆိုရင်0ထည့်ရပါတယ်လက်ရှိဆက်လက်မှတ်ထားတဲ့အောက်က row ကနေစယူမယ်ဆိုရင်1လို့တွေ့ရပါတယ်ဒီနေရာစယူမယ်ဆိုရင်2ဒီလိုရွေ့သွားရမှာเนาะကောမခံမယ် column number ကြတော့ကြည်ရတို့ဒီစတွက်မှာက January ကနေစပြီးတော့တွက်မှာဖြစ်တဲ့အတွက်မရွှေ့တော့ဘူးဒီနေရာကနေပဲစတွက်မယ်လို့ပြောပြရမှာဖြစ်တဲ့အတွက်0ဟုတ်ပြီနော်ကောမ height ဆိုတာကကြတော့ဘာလဲဆိုရင်ဘယ် row ထိယူမှာလဲလို့မေးတာဘယ် row ထိယူမှာလဲယူချင်တာဒီဘယ် row ပဲလဲဆိုရင် product A အတွက်ပဲလိုချင်တာဖြစ်တဲ့အတွက်တ row ပဲယူမယ်တ row product A အတွက်ပဲယူမယ်တ row ပဲယူမှာဖြစ်တဲ့အတွက်1ဟုတ်ပြီနော် product B အထိလိုချင်တယ်ဆိုရင်တော့မလုပ်ပေးရမလဲဆိုရင်2ထည့်ပေးရမှာရတယ်နော်ကောမ width ဆိုတာကြသူက column number ဘယ်လောက်ထိယူမှာလဲလို့မေးတာအဲ့တော့အဲ့ဒီနေရာမှာ March လအထိလိုချင်တယ်လို့ပြောချင်တာဖြစ်တဲ့အတွက်ဒီနေရာမှာ March function ကိုသုံးရတာဖြစ်ပါတယ်ပုံမှန်ကတော့ March ဆိုရင်3လို့ရိုက်ထည့်ရင်ပြဿနာမရှိဘူးဒါပေမဲ့ဒီနေရာမှာအပြောင်းအလဲလုပ်မှာဖြစ်တဲ့အတွက် March ဆိုတဲ့နေရာရဲ့ column number ကိုသိဖို့အတွက် March function နဲ့သုံးတာဆိုတော့ March လိုချင်တာဒီ March လရဲ့ column number ကိုလိုချင်တာဒီ row ကိုပဲ repetition သုံးမှာဖြစ်တဲ့အတွက် F4 လေးနဲ့ log ချခဲ့မယ် comma look at area ဘယ်ထဲကကြည့်မှာလဲဘယ်ထဲကကြည့်မှာလဲဆိုရင်2022 January ကနေ June လထိစစ်ပါမယ် log ချပါမယ် comma 0ပြီးရင်ကွင်းပိတ်ပါပြီး F9 လေးနှိပ်ကြည့်ပါကွင်းက2ကွင်းပိတ်ရပါမယ် match function အတွက်တစ်ခု offset function အတွက်တစ်ခုပြီးတော့ရင် F9 လေးစစ်ကြည့်ပါဒါဆိုရင်သူက January လရဲ့ total ဒီမှာတစ်ချက်ကြည့်ကြည့်ပါ1.190 February လရဲ့ total 1.190 March လရဲ့ total 1.3890ဆိုပြီးတော့အဖြေထွက်လာပါလိမ့်မယ် control Z ပြန်နှိပ်ပါပေါင်းလက်ကိုရှာမှာဖြစ်တဲ့အတွက် SUM ပြီးရင်ကွင်းစမယ်အနောက်မှာကွင်းပြန်ပိတ်မယ်ပြီးရင်တော့ကြည်ပြတို့ဒီ control shift enter ကိုသုံးရပါတယ် control shift enter ပြီးတော့auto fill လေးနဲ့အောက်ကိုဆွဲချလိုက်တယ်ဆိုရင်ဒီမှာ March လအထိ total တွက်ပေးတယ်ဒီနေရာမှာကိုက April ဆိုရင် April လအထိ total တွက်ပေးပါတယ်ပြီးတော့ရင်မေလအထိဆိုရင်မေလအထိ total တွက်ပေးပါတယ်ဒါဆိုရင်2022ကိုတွက်တတ်ရင်2021ကလည်းအလားတူပါပဲเนาะစတွက်ပါမယ်ညီမြချင်းထိုးပါမယ် OFFSED offset reference ဘယ်ကနေစယူမလဲဘယ်ကနေစယူမလဲဆိုရင်ကြည့်ပြဒီကနေစယူလိုက်မယ်เนาะ comma 0ကsorry တ row ရွေ့မယ်ဒီအောက်က row ကစတွက်မယ် column number ကမရွေးတော့ဘူးဖြစ်တဲ့အတွက်0 comma ပြီးရင် row ကတ row product A အတွက်ပဲယူမှာဖြစ်တဲ့အတွက်တ row match match lookup value ကဘယ်အတွက်ယူမှာလဲဆိုရင်ဒီမေလအတွက် log ချခဲ့ပါ comma ဘယ်မေလလဲဆိုရင်2021ထဲကနေယူချင်ပါတယ် log တစ်ခါလေးချခဲ့ပါ0ပါအတူတူပါပဲเนาะဘာမှမပြောင်းလဲသွားပါဘူး F9 လေးစစ်ကြည့်ပါဒါဆိုရင်မေလအထိ9လစာစရင်းနေထွက်လာပါလိမ့်မယ်ပြီးပြီဆိုမှဒီအရှိမ sum ဝင်စားမယ်အနောက်မှာကွင်းလေးပြန်ပိတ်မယ် control shift enter လေးနဲ့တွဲပြီးတော့သုံးရပါတယ်ပြီးရင်ဆွဲချလိုက်ပါဒါဆိုရင်ဒီမှာအဖြေရပြီကိုလိုချင်တာဒီတန်ဖိုးလိုချင်တာမဟုတ်ဘူး percentage လိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဘယ်လိုလေးတွက်လိုက်တာလဲဆိုရင်2022
21ကို2022နဲ့စားလိုက်ရုံပဲဆိုတော့ညီမချင်းထိုးမယ်2021အစား2022ပြီးရင်ဒါလေးကို auto fill နဲ့ဆွဲချလိုက်ပြီးသွားပြီဆိုရင်ဒီတိုင်းမရပါဘူးဘာလို့ရလဲဆိုရင်ကြည်ပြတို့က percentage လိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့100နဲ့မြောက်ရပါတယ်ပြီးရင်တော့ auto fill လေးအောက်ကိုဆွဲချပါနော်ဆွဲချလိုက်အဲဆိုရင်ရပြီအဲ့တော့ဒီဟာလေးကိုလည်းတစ်ခါတည်းခွင်ခတ်ခဲ့မယ်နော်အနာခောက်လိုက်မယ် auto fill ဆွဲချအဲ့တော့ကိုဒီခြားနာချက်ကိုလိုချင်တာဖြစ်တဲ့အတွက်100တွေကနေနှုတ်ပါမယ်အနှုတ်ပြီးရင်အနာခောက်ပါမယ်ပြီးတော့ auto fill လေးအောက်ကိုဆွဲချလိုက်ပါမယ်ဒါဒီ percentage ပါ 8% ပေါ့နော်ပြီးတော့ဒီမှာဆိုလို့ရှိရင်တော့3% ရော့သွားတယ်ဒါမှမဟုတ်ရင်လည်း3ဆရော့သွားတယ်ဒီလိုမျိုးလေးတွေပါလို့ရလဲဆိုရင်ကြည့်လို့ရပါတယ်အဲ့တော့တနည်းအားဖြင့်ဆိုရင်2022မှာမေလအထိတိုင်းတာလိုက်တဲ့အခါမှာရောင်းအားနည်းနည်းတက်လာတယ် 8% လောက်တက်လာတယ်2022မေလ product B ပေါ့နော် product B ပေါ့နော်ဒီ product ရဲ့ရောင်းအားကတော့3% လောက်ကျသွားတယ်ဆိုပြီးတော့မှဘာလို့ရလဲဆိုလို့ရှိရင်ကြည်ပြတို့ဒီမှာတိုင်းတာလို့ရပါတယ်အဲ့ဒီလိုကြည့်ခြင်းအဖြစ်ဘာကြိုးကျေးဇူးရနိုင်လဲဆိုရင်ကြည်ပြတို့ရဲ့လုပ်ငန်းရဲ့ဒီ product ကိုရောင်းအားဘာကြောင့်ကျတာလဲဘယ်နေရာမှာလိုအပ်တာလဲ marketing ပိုင်းလိုအပ်တာလားဒါမှမဟုတ်ရင်ပစ္စည်းရဲ့အရေးအသွေးမကောင်းတာလားဒါမှမဟုတ်ရင်ဒီပစ္စည်းပို့တဲ့နေရာမှာကြန့်ကြာတာလားဆိုပြီးတော့မှဘာလို့ရလဲဆိုရင်ပြန်ပြီးတော့မှ check လိုက်လို့ရပါတယ်ဒါကြောင့်မလို့ဒီသင်ခန်းစာလေးကအရန်ကိုမှအကျုံးဝင်ပါတယ်အကျိုးရှိပါတယ်เนาะအဲ့တော့ဒီဟာလေးသုံးတော့သုံးတတ်ပြီဒါပေမဲ့ဒီအဖြေကိုကဖြတ်ချလိုက်တယ်ဆိုရင်ဒီမှာအဖြေမထွက်တော့ဘူးเนาะအဲ့တော့ formula ကိုတစ်ခါတည်းဒီထဲမှာထည့်ပါကိုယ့်အနေနဲ့ကျွမ်းကျင်အစဉ်ရောက်တယ်ဆိုရင်တော့တစ်ခါတည်းတန်းပြီးတော့တွက်လို့ရပါတယ်ကြည်ပြသည် sharing လုပ်တာဖြစ်တဲ့အတွက်ကြောင့်အရန်ကြီးရှုပ်သွားမှာဖြစ်တဲ့အတွက်တဆင်ချင်းစီတွက်ပြတာပါပြီးသွားရင်တော့ဒီမှာ copy ကူးလိုက်မယ်เนาะ copy ဆက်လိုက်တယ် copy ကူးတယ် copy ကူးပြီးရင်ဒီလိုလွတ်တဲ့နေရာမှာသွားမနှိပ်ရအောင်သွားနှိပ်တယ်ဆိုရင်ကိုတွက်ထားတဲ့ formula ဒီပြတ်သွားမှာเนาะဒါကြောင့် copy ကူးပြီဆိုရင် control C ပြီးသွားပြီဆိုတော့ enter ခောက်ပါခောက်ပြီးသွားပြီဆိုမှဒီမှာ P5 O5 ကိုက O5 နေရာမှာအစားထိုးချင်တာဖြစ်တဲ့အတွက် O5 မှာနှစ်ချက်နှိပ်ပြီးတော့ control V နဲ့အစားထိုးပေးလိုက်ပါဒီမှာလည်းအဲ့ဒီလိုပါပဲ control C ပြီးသွားရင်ဒီအရှိက P5 မှာ control V ဒီ auto fill နဲ့အောက်ကိုဆွဲချလိုက်ဒါလေးပဲအဲ့တော့ဒီဟာကိုဖြတ်ချလိုက်တယ်ဆိုလဲပြဿနာမရှိဘူးဟုတ်ပြီနော်ဒါဆိုရင်ကိုကမေလအထိမကြည့်ချင်ဘူးဧပြီလအထိကြည့်ချင်တယ်ဆိုရင်ဧပြီလအထိတိုင်းတာလို့ရပါတယ်เนาะဒါလေးစမ်းကြည့်ပါအဆင်ပြေတယ်ဆိုရင်အခြားတငယ်ချင်းတွေကိုလည်းထပ်ပြီးတော့မှ sharing လုပ်သွားပေးပါသင်တန်းနဲ့ပတ်သက်ပြီးတော့အသေးစိတ်အချက်အလက်တွေကိုသိချင်တယ်ဆိုရင်ကြည်ပြတို့ရဲ့ page မှာအသေးစိတ်မေးမြန်းလို့ရပါတယ်သင်တန်းက online ကနေလည်းတက်လို့ရသလိုအပြင်မှာစီအတက်သင်စနစ်နဲ့မန္တလေးကလူတွေဆိုလို့ရှိရင်သင်တန်းမှာလည်းလာပြီးတော့တက်လို့ရပါတယ်เนาะအားလုံးကျေးဇူးတင်ပါတယ်မင်္ဂလာရှိသောနေ့ရက်လေးကိုနေ့စဉ်ပိုင်ဆိုင်နိုင်ကြပါစေရှင်